ဝယ်ကြီးပုံအခြေခံဥပဒေ2008ခုနှစ်ပုံမှန်438ပုံမှန်ကွဲကာကြီးရန်နိုင်ငံတော်ဤဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအားလုံးကတော်တော်ကာကွယ်ရေးတိကျခံသူကျွတ်ဆက်ပါတယ်Motherfucker.